Okay,အားလုံးပဲမင်္ဂလာပါကျွန်တော်တို့တွေနောက်ထပ် advanced photoshop ကနေပြီးတော့မှကြိုဆိုလိုက်ပါတယ်အဲ့တော့ကျွန်တော်ကတော့ဆရာထပ်ဝေရမယ်ဖြစ်ပါတယ်ဆရာထပ်ပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီပုံလေးတွေကိုဘယ်လိုလုပ်သွားမလဲဆိုတာ live လုပ်ကြည့်စေချင်တယ်ပေါ့နော် live လုပ်ကြည့်ရင်နဲ့မှာတဖြည်းဖြည်းချင်းကျွန်တော်တို့တွေဒီ tools တွေကိုနားလည်လာပြီးတော့မှဒါကျွန်တော်တို့သိလာလိမ့်မယ်ဒါကျွန်တော်တို့ဆိုလို့ရှိရင်လည်းကျွန်တော်တို့ဆရာတွေသင်ပေးခဲ့တဲ့စာတွေကျွန်တော်ပြန်ပြောပေးတာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်အခုလောဆယ် black and white color လေးကိုကျွန်တော်နည်းနည်းလေးပြောင်းလိုက်မယ်ပြီးသွားလို့ရှိရင်သူ့ကိုနည်းနည်းလေးအနီနဲ့အပြာမှာနည်းနည်းလေး short လိုက်မယ်ပေါ့နော်ဒါတွေက black and white color တွေချိန်တာဒီအဝါကို short လိုက်ရင်ဘယ်လိုဖြစ်သွားမလဲဒါကိုယ့်ဘာကိုကြည့်ပေါ့နော် tools တွေကအစိမ်းကို short လိုက်မယ်တူးလိုက်မယ်နော်အဲ့တော့ဒါတွေကလောက်ကြည့်ရင်ဆရာတို့သိလာလိမ့်မယ်နော်ဒါကြောင့်ဒီနောက်ကကာလာကိုပြောင်းတဲ့ပုံစံမျိုးဖြစ်နေနော်အဲ့တော့တို့တွေအဓိကတော့ဒီမှာအခုတို့တွေပြောင်းအောင်မဲ့ဟာကဒီအနီနဲ့အပြာနဲ့ကိုကျွန်တော်တို့တွေ short လိုက်မယ်ကွာ short ပြီးသွားလို့ရှိရင်တို့တွေနည်းလေး mask အုပ်လိုက်မယ်mask ဆိုတာကဒီဘက်ကဒီဟာလေးအုပ်လိုက်မယ်ပေါ့နော်ဒီမှာအုပ်လိုက်မယ်အဲ့တော့ဒီကနည်းကြီးနေလို့ရှိရင်တို့တွေ control T control T နဲ့တို့တွေ site ကိုခြုံလိုက်မှာကွာ site ကတော်တော်ကြီးကိုကြီးနေနော်ရပြီပြီးတော့လို့ရှင်သူ့ကို opposite လေး short လိုက်မယ်တို့တွေကဘယ်လိုပုံစံလုံးမလဲဆိုတာကိုလေတို့တွေ opposite လေး short လိုက်မယ်သူနော်အဲ့တော့ opposite လေး short ပြီးမျက်လုံးလေးကိုပဲဖော်လုပ်မယ်ပြီးတော့သူ့ကို control T လုပ်မယ် control T နဲ့ဒီဘက်ထောက်မှာကျွန်တော်တွေ့ရလိမ့်မယ် wrap text ဆိုတဲ့ဟာလေးနော်ဒီ wrap ဆိုတဲ့ဟာလေးရှိတယ်အဲ့ဒါလေးနှိပ်ပြီးတော့မှကျွန်တော်တို့တွေကိုလိုချင်တဲ့ပုံပန်းတဲ့တံကိုရွှေ့ယူလို့ရဟောကျွန်တော် wraps လုပ်လိုက်တယ်နော်ဒီနားလေးရဟာနော်မှတ်ထားအောင်ကျွန်တော်ဒီနားလေးရဟာ wraps 2လို့ခေါ်တယ်โอเคအဲ့တော့ကျွန်တော်တို့လိုချင်လို့ရွှေ့လိုက်မယ်ပေါ့နော်ယူလိုက်မယ်ယူပြီးကိုယ်သဘောကျပြီဆိုလို့ရှိရင်ကျွန်တော်တို့ under ခေါက်လိုက်မယ်ပေါ့ပြီးသွားလို့ရှိရင်ကျွန်တော် opposite ပြန်တင်လဲတင်ပေါ့လေဒါ opposite ပြန်တင်ပြီးရင်သူ့ကိုကျွန်တော်တို့က max လေးအုပ်လိုက်မယ်အဲ့တော့ max အုပ်လိုက်မယ်ဆိုတော့ max ကဒီအဖြူအောင်အုပ်ထားတယ်ဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်မလဲဆိုလို့ရှိရင်ကျွန်တော်တို့တွေအမဲအောင်နဲ့ brush အမဲအောင်နဲ့ light ဖြတ်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ brush အမဲအောင်နဲ့ဖြတ်မယ်ဆိုတော့ကျွန်တော်တို့ဒီ brush ကိုတွားပြီးမှ brush 2ထဲမှာအမဲအနက်ရအောင်နော်ပြီးတော့လည်းသူ solid အပြည့်နဲ့ဖြတ်မယ် okay နော်အဲ့လိုလေး light ဖြတ်ပေးကျွန်တော်တို့ပြီးသွားလို့ရှိရင်ကျွန်တော်တို့အဲ့ဒါအတွင်းထဲကဖြတ်ပြီးသွားလို့ရှိရင်အပြင်ကလည်းကျွန်တော်တို့ live ဖြတ်မယ်ပေါ့နော်အပြင်ကလည်း live ဖြတ်မယ်ပြီးရင်ကျွန်တော်ဘယ်လိုပုံစံဒီဇိုင်းကိုဖန်တီးတာလဲဆိုတော့သိသွားလိမ့်မယ်ဒီကျန်တာတွေကျွန်တော် live ဖြတ်လိုက်အောင်ပြီးရင်အရန်ကြီးနေတဲ့ control T နဲ့နည်းနည်းလေးပြန်သေးပေါ့လေနော်အဲ့တော့အဲ့တိုင်ရပြီဆိုကျွန်တော်တို့ဒီ polygon နဲ့ lasso 2ကိုကျွန်တော်တို့ယူပြီးတော့မှဘာထပ်လုပ်မလဲဆိုတော့ပြပေးမယ်နော်အဲ့မှာ polygon နဲ့ lasso 2ကိုယူမယ်ကျွန်တော်တို့ရဒီတိုင်းလေး light လုပ်လိုက်မယ်တနည်းအားဖြင့်ပြောမယ်ဆိုကျွန်တော် selection တွင်းလိုက်တာပါအဲ့တော့ကျွန်တော်တို့ selection တွင်းပြီးသွားတော့ကျွန်တော်တို့တွေကဘာလုပ်မှာလဲဆိုလို့ရှိရင်ဒီမျက်နှာကိုဒီမျက်လုံးနေနဲ့ဒီဟာတွေကို original color အတိုင်းလုပ်မှာဖြစ်တယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့တွေကဒီ layer ကိုသွားလိုက်မယ်ဒီ black and white မှာလေကျွန်တော်တို့တွေ black and white ဆိုပြီးတော့မှ layer တွင်းထားတာရှိရနော်အဲ့ layer မှာတစ်ခါတည်းပဲကျွန်တော်တို့ mask တွေပါတော့အုပ်ခဲ့ပြီးသားဖြစ်တယ်အဲ့မှာ selection တွင်းပြီးတော့မှကျွန်တော်အဲ့ mask ကိုဒီ brush အမဲနဲ့ထပ်ဖြတ်မယ်ပေါ့နော်အဲ့တိုင်းကျွန်တော်ရတယ်ဒီကကျ selection တွင်းထားတာဖြစ်တဲ့အတွက်စိုးရင်စရာမလိုဇက်တိုက်ဖြတ်သွားလို့ရတယ်
အဲ့တော့ကျွန်တော်တို့တွေကဒီအရာကို selection သွင်းထားလိုက်တာဖြစ်တဲ့အတွက်ကျွန်တော်တို့တွေကဒီ black and white ကိုဒီ selection အတွင်းထဲမှာကျွန်တော်တို့လိုက်ဖြတ်လို့ရသွားတယ်နော်အဲ့လိုဖြတ်လို့ရပြီးသွားလို့ရှိရင်ကျွန်တော်တို့ဘာထပ်လုပ်မလဲဆိုလို့ရှိရင်ဒီ background color ကိုသွားမယ်ဒီ background ထဲမှာပဲအနှံ့ရောင်လေးလိုက်ဖြည့်မယ်ကျွန်တော်တို့ဒါဆိုလို့ရှိရင်အရင် solid color အရင်ဖြစ်နေတယ် hard color ပေါ့နော်တော်တော်ကြီးဖြစ်နေတဲ့အတွက်တော့ကျွန်တော်လည်းဝါတဲ့ tools လေးနဲ့ဆိုလို့ရှိရင်မဆိုးဘူး okay ဒီလိုလေးဆိုမဆိုးဘူးနော်တဖြည်းဖြည်း light လုပ်ကြည့်ရင်းနဲ့မှဒီဟာတွေတဖြည်းဖြည်းတိလာလိမ့်မယ်တိလားကျွန်တော်လုပ်ကြည့်လိုက်ပါစမ်းလုပ်ကြည့်လိုက်ပါနားလဲသွားလိမ့်မယ်လို့ကျွန်တော်ထင်တယ်အဲ့လိုမျိုးလေးနဲ့အတွင်းထဲဟာလေးလိုက်ပြီးအမဲအောင်လေးလိုက်ချဲပေါ့နော်လိုက်ချဲပြီးသွားလို့ရှိရင်ကျွန်တော်တို့ဒီမှာ selection သွင်းထားတဲ့ဟာကို control D နှိပ်ပြီးတော့မှ selection ပြန်ဖြောက်လို့ရပြီပြီးတော့ဒီ layer မှာလည်းပဲအသားရောင်နဲ့တူအောင်ကျွန်တော်တို့သွားပြီးလုပ်လို့ရတယ်အဲ့တော့အသားရောင်နဲ့တူကျင်လို့ရှိရင်သူဒီ layer ကိုမှတ်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီနောက်က black and white အရောင်နဲ့သွားပြီးလုံးမှာဖြစ်တဲ့အတွက် hue saturation ကိုသွားလိုက်မယ် hue saturation နဲ့မှာနည်းနည်းလေးမှိန်ကြည့်လိုက်မယ်အဲ့တော့ကျွန်တော်တို့ရဲ့ဒီမှိန်လိုက်တာကျွန်တော်ကကြတော့ဒီမျက်လုံး white ထားတဲ့ဟာကြီးပဲမှိန်ကျင်တာဒါပေမဲ့ तू ကပုံတစ်ပုံလုံးလာမှိန်နေအဲ့တော့ဘာလို့ရမလဲဆိုမှိန်နဲ့အဲ့ hue saturation ကိုဒီ layer 1နဲ့ကိုကျွန်တော်တို့တွင်းလိုက်မှာဖြစ်တယ် layer 1နဲ့ကို click နှိပ်ပြီးတွင်းလိုက်မယ်တွင်းလိုက်တဲ့အခါဝင်သွားပြီအဲ့ကြတော့မှကျွန်တော်တို့ဒီမှာကြည့်တွေ့လားမဲမယ်ဆိုရင်ကျွန်တော်တို့တွေ white ထားတဲ့နေရာတစ်ခုပဲမဲတော့မှာပဲဖြစ်ပါတယ်အဲ့ဒါလေးလုတ်ကြည့်စေချင်တယ်နော်Okay ပြီးသွားပြီဆိုလို့ရှင်တော့ရပါပြီကျွန်တော်တို့တွေလုပ်ချင်တဲ့ပုံစံ design လေးဝင်သွားပြီပဲဖြစ်ပါတယ်အဲဒါကြောင့်မလို့ကျွန်တော်တို့တွေနောက်ထပ် assignment အနေနဲ့ဒီကောင်မလေးပုံလေးတွေနဲ့အဲ့တော့လူကြီးပုံတွေကျွန်တော်ထည့်ပေးထားပါမယ်အဲ့တော့ like လုပ်ကြည့်ပါနဲ့အဲ့တော့ဒီပုံစံတိုင်းလေးပေါ့နော်စမ်းလုပ်ကြည့်ပေါ့အားလုံးအဆင်ပြေမယ်လို့တော့ထင်ပါတယ် like လုပ်ကြည့်ပါခင်ဗျအဲ့တော့အားလုံးအဆင်ပြေမယ်ဆိုလို့ရှင်တော့ subscribe like and like နဲ့ comment လေးပေးသွားလို့ရတယ်နောက်ထပ်ဘလို့ပုံလေးတွေဖန်တီးခြင်းနဲ့ဘလို့ပုံလေးလေးချင်းကန်လုပ်ခြင်းနဲ့ဆိုတာလေး comment box မှာပြောပြပေးသွားလို့ရပါတယ်အဆုံးထိကြည့်ပေးတဲ့အတွက်အားလုံးဟိုကျေးဇူးထူးတင်ရှိပါတယ်ဗျ Okay ပါ bye bye ပါ